မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးအန္တရာယ်တွေတွေကခင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထအင်ဂရာအောင်ပါ။ဒီကနေ့ဩဂတ်လ10ရက်နေ့ပုံတုံးနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ပြည်ထောင်စုဖွဲ့တော်ကိုစားပြုကော်မတီ CRPH က48နှစ်မြောက်ကချင်အာဇာနီနေ့ကိုတဝန်လွှာပေးပို့လိုက်တဲ့ဆိုတဲ့သတင်း48နှစ်မြောက်ကချင်အာဇာနီနေ့အခမ်းအနားကိုအမျိုးသားညီညွတ်ရေးအစိုးရကတဝန်လွှာပေးပို့လိုက်တဲ့သတင်းမလေးရှားနိုင်ငံမှာဖမ်းဆီးခံရတဲ့မြန်မာအလုပ်သမားတွေအရေးကိုအမျိုးသားညီညွတ်ရေးအစိုးရကညှိနှိုင်းလှုံ့ဆော်ပေးနေတယ်ဆိုတဲ့သတင်း
လေကြောင်းပစ်စီမံချက်ဖြစ်တဲ့ Project Dragonfly ကနေရရှိလာတဲ့လက်နက်တွေကိုအသုံးပြုနေပြီဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့သတင်း။ကျောင်းသား900လက်ခံတင်ကြားပေးဖို့အတွက်ຫນွေဦးတက္ကသိုလ်နဲ့ချင်းမိုင်တက္ကသိုလ်တို့သဘောတူစာချုပ်လာလက်မှတ်ရေးထိုးလိုက်တဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးဆန္ဒပြလူထုသပိတ်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH က48နှစ်မြောက်ကချင်အာဇာနီနေ့ကိုတောင်းလာပေးပို့လိုက်တဲ့ဆိုတဲ့သတင်းမှာပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကဒီကနေ့ကြောက်တဲ့48နှစ်မြောက်ကချင်အာဇာနီနေ့ကိုတောင်းလာပေးပို့လိုက်ပြီးတောင်းလာရဲမှာအနာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်အသစ်အမြန်ဆုံးတည်ဆောက်သွားနိုင်ရေးကချင်အပါအဝင်ပြည်ထောင်စုတိုင်းရင်းသားညီနောင်တွေနဲ့အတူမဆုံးမနစ်လက်တွဲကြိုးပမ်းဆောင်ရွက်သွားမယ်လို့ဖော်ပြလိုက်ပါတယ်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအနေနဲ့ကချင်အာဇာနီသူရဲကောင်းများရဲ့ဆန္ဒဖြစ်တဲ့တောင်တန်းနဲ့မြေပြင်မခွဲကြဘဲဒန်းတူညီမျှရရှိမှုလွတ်လပ်မှုနဲ့တရားမျှတမှုစတဲ့ Federal Democracy စံချိန်စံညွန်းတွေနဲ့ပြည့်စုံတဲ့အနာဂတ် Federal Democracy နိုင်ငံတော်တစ်ကိုအမြန်ဆုံးတည်ဆောက်သွားနိုင်ရေးကချင်အပါဝင်ပြည်ထောင်စုတိုင်းရင်းသားညီနောင်တွေနဲ့အတူမဆုံးမနစ်လက်တွဲကြိုးပမ်းဆောင်ရွက်သွားမှာဖြစ်တယ်လို့တောင်းလာမှာလေးနက်ခိုင်မာစွာနဲ့ဂတိသစာပြုထားပါတယ်ဒါအပြင်တဝန်လာတဲ့မှာမြန်မာနိုင်ငံမှာရှိတဲ့တိုင်းသားလူမျိုးအသီးသီးရဲ့လွတ်လပ်ရေးငြိမ်းချမ်းရေးတရားမျှတရေးနဲ့ဒန်းတူအခွင့်အရေးရရှိရေးတို့အတွက်သာမကဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးတို့အတွက်ကိုကျိုးစွန်အနစ်နာခံကသက်စွန်ကြိုးပမ်းဆောင်ရွက်ခဲ့ကြတဲ့အာဇာနီသူရဲကောင်းများကိုအောက်မေ့တတတံမိုးထားဂုဏ်ပြုတဲ့အနေနဲ့အာဇာနီနေ့အဖြစ်သတ်မှတ်ကြတယ်ဆိုပြီးတော့ဖော်ပြထားပါတယ်ကချင်မျိုးသားတွေရဲ့လွတ်လပ်ရေးအာဏာရှင်စနစ်ဆန့်ကျင်ရေးနဲ့ဖက်ဒရယ်ဒီမိုကရေစီစနစ်ထူထောင်ရေးရည်မှန်းချက်တွေကိုအကောင့်ထည့်ဖော်ဖို့အတွက်ကချင်မျိုးသားခေါင်းဆောင်ကြီးတွေကိုမလိုမုံထားသူရန်သူတို့ဘက်ကကချင်တို့ရဲ့တော်လှန်ရေးခီးစဉ်အားမိမ့်မိန်ပြောက်ွယ်စေလိုတာကြောင့်လောက်ကျန်တက်ဖြတ်တာခံရတဲ့နေကိုအောက်မေ့တက်တာတဲ့အနေနဲ့ကချင်အာဇာနီနေ့အဖြစ်ကျင်းပခဲ့ကြတာဒီကနေ့ဆိုရင်48နှစ်မြောက်ကိုရောက်ရှိခဲ့ပြီဖြစ်တယ်လို့ဖော်ပြထားပါတယ်မြန်မာနိုင်ငံကိုအင်္ဂလိပ်ကိုလိုနီနယ်ချဲ့လက်အောက်ကနေလွတ်လပ်ရေးရအောင်ကြိုးပမ်းစဉ်ကလည်းကချင်တိုင်းရင်းသားများရဲ့ဇာတိသွေးဇာတိမန်နဲ့မျိုးချစ်စိတ်ဓာတ်အပြည့်နဲ့တွန်းလှန်တိုက်ထုတ်ခဲ့ကြပုံကိုလည်းတမိုင်းမှာအထင်ရှားပင်ဖြစ်တယ်လို့ဖော်ပြထားပါတယ်။ခေတ်ဆက်ဆက်မှာမတရားဖိနှိပ်ချုပ်ချယ်မှုတွေနဲ့ဒန်းတူအခွင့်အရေးတို့အတွက်ရဲဝန်စွာစန့်ကျင်တော်လှန်ခဲ့ကြတဲ့ကချင်လူမျိုးတွေကယခုအခါအကြမ်းဖက်ဆင်အနာသိမ်းအုပ်စုကိုစန့်ကျင်တော်လှန်နေတဲ့မြန်မာမျိုးဦးတော်လှန်ရေးခရီးချက်မှာလည်းဒီမိုကရေစီအင်အားစုတွေနဲ့အတူတကွခိုင်မာစွာရပ်တည်ပြီးအင်အားကောင်းတဲ့တော်လှန်ရေးအင်အားစုကြီးအဖြစ်လက်တွဲကြိုးပမ်းနေတဲ့အတွက်များစွာဂုဏ်ယူဝမ်းမြောက်တဲ့ဆိုပြီးတော့လည်းတောင်းလာမှာဖော်ပြထားတာကိုတွေ့ရပါတယ်ဆလတ်တင်ဆက်ပေးမှာကတော့48နှစ်မြောက်ကချင်အာဇာနီနေ့အခမ်းအနားကိုအမျိုးသားညီညွတ်ရေးအစိုးရကတောင်းလာပေးပို့လိုက်တဲ့သတင်းမှာဒီကနေ့ကြောက်တဲ့48နှစ်မြောက်ကချင်အာဇာနီနေ့အခမ်းအနားကိုအမျိုးသားညီညွတ်ရေးအစိုးရကတောင်းလာပေးပို့လိုက်ပြီးတောင်းလာရဲမှာကချင်တော်လှန်ရေးအင်အားစုတွေနဲ့လက်တွဲပြီးဆင်အနာရှင်စနစ်ကိုဖျောက်ချမယ်လို့ဖော်ပြလိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရကခေတ်ဆက်ဆက်တိုင်းနာလူမျိုးတွေရဲ့နိုင်ငံရေးအရရပိုင်ခွင့်အခွင့်အရေးတွေကိုလစ်လျူကလက်နက်အားကိုအုပ်ချုပ်ခဲ့တဲ့အာနာရှင်စနစ်ကိုအပြီးသက်ချေမှုန်းပြီးကချင်လူမျိုးများအပါအဝင်တိုင်းနာလူမျိုးများအလုံးလိုလာတဲ့အမျိုးသားဒန်းလူရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့ဒီမိုကရေစီကိုအပြည့်အဝအာမခံတဲ့စစ်မှန်သောဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်ဖို့တန်တိတ်တန်ချထားတဲ့အစိုးရဖြစ်တယ်လို့ဖော်ပြထားပါတယ်။ဩဂတ်စ်လ10ရက်နေ့မှာကြောက်တဲ့48နှစ်မြောက်ကချင်အာဇာနီနေ့မှာကချင်တမျိုးသားလုံးနဲ့အတူဝမ်းနည်းကြည်ကွဲရသလိုကချင်တော်လှန်ရေးအင်အားစုတွေနဲ့လက်တွဲကဆရာနာရှင်စနစ်ကိုဖျောက်ချပြီးကချင်လူမျိုးများအပါအဝင်မြန်မာနိုင်ငံတိုင်းရင်းသားအလုံးလိုလာတဲ့ Federal Democracy ပြည်တော်စုကိုတည်ဆောက်သွားဖို့လေးနက်စွာတန်ဓေထန်ချထားရဲဆိုပြီးတောင်းလာမှာဖော်ပြထားပါတယ်ကချင်အာဇာနီနေ့ကကချင်တော်လှန်ရေးအတွက်အသက်ပေးသွားကြတဲ့ကချင်အာဇာနီခေါင်းဆောင်ကြီးများကိုအောက်မေ့တဲ့အထိမ်းအမှတ်နဲ့ပြုလုပ်တာဖြစ်ပြီးဒီကနေ့ဆိုရင်48နှစ်တန်းရှိခဲ့ပြီဖြစ်သလိုကချင်တော်လှန်ရေးရဲ့တန်းတွေတွေကိုစုပေါင်းထမ်းရွက်စောင့်တည်ခဲ့ကြတဲ့ကချင်အမျိုးသားအာဇာနီများအတွက်အောက်မေ့ပွဲနေ့ရက်တစ်ခုလည်းဖြစ်ပါတယ်။ကချင်လူမျိုးတွေရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့နိုင်ငံရေးတန်းတူညီမျှခွင့်အတွက်ရွရွချွချွတာဝန်ထမ်းရွက်နေတဲ့ကချင်တော်လှန်ရေးဖွဲ့ခွင့်ကြီးများအားတော်လည်းမိမိပြောက်ွယ်ရန်ရည်ရွယ်ပြီးအာနာရှင်တွေက1985ခုနှစ်ဩဂတ်စ်လအစောပိုင်းရက်တွေမှာစနစ်တကျလှုပ်ကြံတက်ဖြတ်ခဲ့ကြပါတယ်။အဲ့ဒီဖြစ်ရက်ကကချင်လူထုအတွက်ကြီးစွာသောဆုံးရှုံးနစ်နာမှုဖြစ်ခဲ့တယ်လို့နှစ်ပေါင်းများစွာပူဆွေးဝမ်းနည်းကြရတဲ့ခြေကွဲပဲဖြစ်ရက်တစ်ခုလည်းဖြစ်တယ်လို့ဖော်ပြထားပါတယ်။အ
ไอ้ลูกวันนี้เปิดพี่เนี่ยจงดูเขาบ้าตัวเลยก็เช่นตอนนี้ก็อุ้มจูเก็บไปลิซ่าคนนั้นเนี่ยตายๆเส้นเก็บยังเลยตั้งไว้ทันยามุรีเนี่ยก็เช่นตอนนี้เด็กอุปเดกี่อันโอกี่อันเอโก้ยิ่งสาวสุสีบีร์สละอุสาวชิดนั่งเกล้าลิซ่าคนอยู่เว็บพี่เด็กลูเลยต้องลองมาพบยาทารากูจุยาวาเลยအခုတင်ဆက်ပေးမှာကတော့မလေးရှားနိုင်ငံမှာဖမ်းဆီးခံရတဲ့မြန်မာအလုပ်သမားတွေအရေးကိုအမျိုးသားညီညွတ်ရေးအစိုးရကညှိနှိုင်းလှုံ့ဆော်ပေးနေတဲ့ဆိုတဲ့သတင်းမှမလေးရှားနိုင်ငံအတွင်းမှာတရားမဝင်တည်ထိုင်ပြီးအလုပ်လုပ်ကိုင်မှုကြောင့်ဖမ်းဆီးခံလိုက်ရတဲ့မြန်မာအလုပ်သမားအရေးအတွက်အမျိုးသားညီညွတ်ရေးအစိုးရကမလေးရှားနိုင်ငံသားရေးဝန်ကြီးဌာနကိုဆက်သွယ်ပြီးညှိနှိုင်းလှုံ့ဆော်နေပါတယ်။အမျိုးသားညီညွတ်ရေးအစိုးရနိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်တဲ့ကြေညာချက်ထဲမှာဩဂတ်လ9ရက်မှာမလေးရှားနိုင်ငံအတွင်းဖမ်းဆီးထိန်သိမ်းခံရတဲ့မြန်မာနိုင်ငံသားတွေအနေနဲ့ဆက်လင်းပြီးတော့မလေးရှားနိုင်ငံသားရေးဝန်ကြီးဌာနစီကိုမြစ်တာရက်ခံစာပေးပို့ခဲ့ရဲဆိုတာနဲ့မြန်မာဒုက္ခသည်တွေအရင်နဲ့ပတ်သက်ပြီးတော့လည်းအချိန်နဲ့တပြေးညီဆက်လက်ညှိနှိုင်းဆောင်ရွက်သွားမှာဖြစ်တယ်ဆိုတဲ့အကြောင်းကိုဖော်ပြထားပါတယ်။ဩဂတ်လ9ရက်မနေ့ကမလေးရှားနိုင်ငံရဲ့တာဝန်ရှိသူတွေကတရားမဝင်နေထိုင်သူတွေကိုစစ်စစ်ဖမ်းဆီးတဲ့စီမံချက်လှုပ်ဆောင်နေစဉ်အတွင်းမှာမြန်မာလူမျိုးအများစုနေထိုင်တဲ့တိုက်ခန်းတွေကနေလူ100ကျော်လောက်ထိဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။မျိုးသားညီညွတ်ရေးအစိုးရအလုပ်သမားဝန်ကြီးဌာနအနေနဲ့လည်းပြည်ပအလုပ်ကိုင်အတိအမှတ်ပြုကဲ့ပြုလုပ်ပေးနိုင်ရေးအတွက်လှုံ့ဆော်နေတယ်ဆိုပြီးတော့လည်းမေလ28ရက်မှာသတင်းထုတ်ပြန်ထားပါတယ်ဆလတ်တင်ဆက်ပေးမှာကတော့လေကြောင်းဖြစ်စီမံချက်ဖြစ်တဲ့ Project Dragon Fly ကနေရရှိလာတဲ့လက်နက်တွေကိုအသုံးပြုနေပြီဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကိုတံပြန်တိုက်ခိုက်ဖို့အတွက်လေကြောင်းဖြင့်ပစ္စည်းတွေဝယ်ယူဖို့လုပ်ခဲ့တဲ့ Project Dragon Fly ကနေရရှိတဲ့လက်နက်တွေကိုစတင်အသုံးပြုနေပြီဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဩဂတ်လ9ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ထုတ်ပြန်ချက်ထဲမှာလူကြီးမင်းတို့အားလုံးထောက်ပံ့ကူညီခဲ့ကြတဲ့ Project Dragon Fly စီမံချက်ကနေတဆင့်ရရှိလာတဲ့ရန်ပုံငွေတွေကိုစည်ရင်းမဟာဗျူဟာများနဲ့အညီအသုံးချလျက်ရှိရာကဏ္ဍဦးပစ္စည်းတချို့မှာစတင်တာဝန်ထမ်းဆောင်နေပြီဖြစ်ပါတယ်။ထပ်မံပြီးလိုအပ်တဲ့ပစ္စည်းတွေဆက်လက်ရရှိရေးနဲ့ထိရောက်စွာအသုံးပြုနိုင်ရေးစနစ်တကျဆောင်ရွက်နေပြီဖြစ်ပါကြောင်းလေးစားစွာအသိပေးအပ်ပါတယ်ဆိုပြီးတော့ဖော်ပြထားတာပါ။ဒါအပြင် Project Dragonfly စီမံချက်အောင်မြင်စေရန်ထောက်ပံ့ကူညီပေးခဲ့ကြတဲ့ပြည်သူတွေ၊အသိပညာရှင်၊အတတ်ပညာရှင်၊အမှုပညာရှင်တွေအားလုံးကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကအထူးကျေးဇူးတင်ရှိတယ်ဆိုပြီးတော့လည်းဖော်ပြထားပါတယ်။တိုက်လေရင်နဲ့တိုက်ပွဲသုံးရဟတ်ရင်တွေကိုတံပြန်တိုက်ခိုက်ဖို့အတွက်ငှက်ပစ်စီမံချက်လို့လူသိများတဲ့ Project Dragonfly စီမံချက်ကိုစတင်ခဲ့တဲ့အချိန်ကနေဆယ်ရက်အတွင်းအမေရိကန်ဒေါ်လာ 1.2 မီလီယံကျော်အထိရရှိခဲ့တာလည်းဖြစ်ပါတယ်။အခုတခါတင်ဆက်ပေးမှာကတော့ကျောင်းသား900လက်ခံတင်ကြားပေးဖို့အတွက်နှွေဦးတက္ကသိုလ်နဲ့ချင်းမိုင်တက္ကသိုလ်တို့သဘောတူစာကြုံလွှာလက်မှတ်ရေးထိုးရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကျောင်းသား900ကျော်ကိုကနဦးအစီအစဉ်နဲ့လက်ခံတင်ကြားပေးဖို့အတွက်နှွေဦးတက္ကသိုလ်နဲ့ချင်းမိုင်တက္ကသိုလ်တို့ကြားသဘောတူစာချွန်လွှာကိုဩဂတ်လ9ရက်မှာလက်မှတ်ရေးထိုးခဲ့တယ်လို့သိရပါဗျ။ဒီလိုလက်မှတ်ရေးထိုးခဲ့ရမှာချင်းမိုင်တက္ကသိုလ်လက်အောက်ခံကျောင်းနဲ့နှွေဦးတက္ကသိုလ်တို့ကြားပညာရေးလုပ်ငန်းတွေပူးပေါင်းဆောင်ရွက်ကြဖို့သဘောတူစာချွန်လွှာရေးထိုးခဲ့တာပါ။နှွေဦးတက္ကသိုလ်ရဲ့ထုတ်ပြန်ချက်မှာတော့အခုသဘောတူညီချက်အရလာမယ့်3နှစ်အတွင်းမှာမြန်မာကျောင်းသားလူငယ်တွေအတွက်ရက်တူရက်ရှည်သင်တန်းတွေသုတေသနအစီအစဉ်တွေနိုင်ငံတကာနဲ့ချိတ်ဆက်ရေးလုပ်ငန်းတွေအစရှိတာတွေကိုပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။ကဏ္ဍဦးအစီအစဉ်အရတော့ကျောင်းသား900အထိလက်ခံတင်ကြားပေးမှာဖြစ်ပြီးသင်တန်းသားခေါ်ယူတာကိုလည်းမကြခင်ကာလအတွင်းမှာစတင်သွားမှာဖြစ်တယ်ဆိုတာနဲ့ဆက်ပြီးလုပ်မယ့်အစီအစဉ်တွေကိုလည်းအချိန်နဲ့တပြေးညီကြေညာပေးသွားမှာဖြစ်တယ်ဆိုပြီးဖော်ပြထားပါတယ်။ရွေးတက္ကသိုလ်ဆိုတာအကျံဘတ်ဆရာနာရှင်လောက်မှပညာမသင်ကြားလို့တဲ့ကျောင်းသားတွေသူရဲကောင်းတွေဆက်လက်ပညာသင်ကြားနိုင်ဖို့အတွက်ရည်ရွယ်ပြီးအတမွေးဝမ်းကြောင်းပညာရည်တွေသင်ကြားနိုင်ရေးအနာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံအတွက်လူငယ်ပညာရှင်တွေမွေးထုတ်နိုင်ရေးရွေးတော်လှန်ရေးကနေ CDN သူရဲကောင်းတွေစဉ်ဆက်မပြတ်ချီးမြှင့်လှူဒန်းပေးရတို့အတွက်ရည်ရွယ်ပြီးဖွင့်လှစ်ထားတာလည်းဖြစ်ပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အာနာရှင်အမြင့်ပြည့်ချင်းပုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးပါတော့မယ်။ရင်းမပင်ခရိုင်ရဲ့ရွာပေါင်းစုံတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြာရှုံးရေးအဖြစ်916ရက်မြောက်ဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကလူထုတိုက်ပွဲအရှိန်မြင့်ကြောင်းဗုံရန်သူကိုခြေမုံညဆိုတဲ့စကားတွေကင်ဆွတ်ပြီးအကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးကခြိတက်လှည့်လည်ခဲ့တာပါ။ဆန္ဒပြပွဲတွေကိုတော့နေမြေမငြိမ်သက်မှုတွေကြားရတာပဲတော်လှန်ပြည်သူတွေကနေ့စဉ်လှုပ်ဆောင်နေတာလည်းဖြစ်ပါတယ်။
สกายได้ชิมแบบเอชิเจงก็ต้อนรับปีดูริกาเลยที่กันนี้มาจำเป็นสุดจะจ้าเชียวยี่ยันนี่ซีซ่าทับไปกูพิลูเขวาร์เลยสนับยาต้อนรับปีดูริกาเกิดในชิมเมชาทุจียาสุเรศาดาโกกันสวีปีโรชิดเดลเล่เขราวาก็เลี้ยงยูมาก็เลี้ยงยูมาเป็นมาทับไปสิจังก็จำเป็นเสียนาเชนสันจีง่ายลิซกูยามยาวนี่พี่ที่กันนี้มาพิลูเขวาร์ดีเลยสนับยาต้อนรับปีดูริกามาปีสองเดียร์เฉลี่ยลูดูลมยาวยี่ทุดูยงสุเรศาดาโกกันสวีปีโรลูยามยาพยานเนจำเป็นเสียนาเชนสันเนกูกังวัดทับไปมาเขจาวาร์เลยถ้าเราออกัสลาเซียนในตระหนี่เนี่ยลูดูสนับยาวเวทระหนี่กูซูซี่ตินสับไปเกล้าพี่ป่าเลยจิซูติมาเรชั่นမြန်မာနိုင်ငံသူနိုင်ငံသားအပေါင်းစေရောကိုယ်ပါငြိမ်းချမ်းကြပါစေကြောင်း PPTV ဖွဲ့သားများမှဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းရင်းသားညီနောင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေပြည်သူလူထုရဲ့အရှိန်အဟုန်မြင့်မားလာတဲ့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ငြိမ်းချော်ပါ။ပထမဆုံးအနေနဲ့ရေဦးမှာပြည်သူ့မဟာမိတ်တပ်ပေါင်းစုတွေနဲ့စစ်ကောင်စီကြားတိုက်ပွဲပြင်းထန်နေတဲ့သတင်းတင်ဆက်ပါမယ်။စကိုင်းတိုင်းရေဦးမြို့နယ်ကုန်းသာရွာနှင့်ရမိတ်သာကျေးရွာကြားတွင်စစ်တပ်နှင့်ဒေသကာကွယ်ရေးတပ်များယနေ့နံနက်ပိုင်းတိုက်ပွဲပြင်းထန်နေပြီးစစ်တပ်ဘက်ကစစ်ကောင်စီတပ်ဖွဲ့ဝင်30ဦးထပ်မံပေဆုံးကလက်နက်25လက်ရရှိကြောင်းသိရှိရပါသည်။ဩဂုတ်လ10ရက်နေ့နံနက်9နာရီမှစတင်ပြီးစစ်တပ်ကကျေးရွာများကိုနယ်မြေရှင်းလင်းရေးခေါင်းစဉ်တက်၍ကျူးကျော်ဝင်ရောက်ဖျက်ဆီးစဉ်တိုက်ပွဲဖြစ်ပွားခြင်းဖြစ်ကြောင်းနနက်အစောပိုင်းတိုက်ပွဲတွင်စစ်တပ်ဘက်မှ30ထပ်မင်းသေဆုံးပြီးလက်နက်25လက်သိမ်းဆည်းရမိကြောင်းရင်းနောက်မုံရွာနာမခမှစစ်ရဟယင်များဖြင့်ပထမအကြိမ်ပစ်ခတ်ကြောင်းရင်းနောက်နနက်7နာရီဝန်းကျင်တွင်လည်း MI-35 ရဟယင်များဖြင့်ပစ်ခတ်ပြီးစစ်ကူတချို့ကိုရဟယင်ဖြင့်ခြားထားပေးကြောင်းဒေသသတင်းရင်းမြစ်ကဆိုပါသည်ဩဂုတ်လ9ရက်နေ့ညနေပိုင်းတွင်စစ်တပ်စစ်ကြောင်းကရေဦးကုန်းသာကျေးရွာဘက်သို့စစ်ကြောင်းထိုးလာခြင်းဖြစ်ပြီးယနေ့နံနက်ပိုင်းတွင်တိုက်ပွဲဖြစ်ပွားခြင်းဖြစ်ကြောင်းစစ်ကောင်စီတပ်များကိုရေဦးကာကွယ်ရေးတပ်ဒီဘဲရင်ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်များကပူးပေါင်းတိုက်ခိုက်နေခြင်းဖြစ်သည်ဟုသိရှိရပါသည်ဆက်လက်ပြီးရီမြို့တွင်စစ်ကောင်စီစခန်းကိုချင်းကာကွယ်ရေးတပ်ပူးပေါင်းတိုက်ခိုက်မှုတရင်မှုဒုတိယဗိုလ်မှူးကြီးဝေမျိုးပိုင်ဒရုန်းဘုံးသီးထိမှန်သေဆုံးမှုအပါအဝင်စစ်သား5ဦးသေဆုံးတဲ့သတင်းတင်ဆက်မှာပါချင်းပြည်နယ်ဖလန်းမြို့နယ်အိန္ဒိယမြန်မာနယ်စပ်ရီကော်ဒါမြို့နယ်ခွဲအတွင်းရှိချောင်းစစ်ကောင်စီစခန်းကိုယနေ့ဩဂုတ်လ10ရက်နေ့နနက်2နာရီတွင်ချင်းပူပေါင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ရာစစ်သား5ဦးသေဆုံးကြောင်းချင်းတပ်ဖွဲ့ CDN CN ကသတင်းထုတ်ပြန်လာပါတရင်မှုဒုတိယဗိုလ်မှူးကြီးဝင်းမျိုးပိုင်ဒရုန်းဖြင့်ဘုံကျဲခံရပြီးသေဆုံးမှုသည်ယနေ့နနက်ချင်းကာကွယ်ရေးတပ်ဖွဲ့များပူပေါင်းတိုက်ခိုက်သောချောင်းစစ်တပ်စခန်းတိုက်ပွဲတွင်သေဆုံးခြင်းဖြစ်ကြောင်း CNDF ကသတင်းထုတ်ပြန်ပါတယ်။အိန္ဒိယမြန်မာနယ်စပ်ချောင်းစစ်ကောင်စီစခန်းကို CDF, CDN, CN, PDF Zolan, CNDF နဲ့ MEDF တို့ကယနေ့နံနက်အစောပိုင်းတွင်ဝင်ရောက်တိုက်ခိုက်ရာနံနက်9နာရီထိတိုက်ပွဲဖြစ်ပွားခြင်းဖြစ်ကြောင်းအဆိုပါစခန်းမှစစ်သား၄ဦးမှချင်းတပ်ဖွဲ့များထံအလင်းဝင်လာခဲ့ပြီးလက်နက်ခဲယမ်းများယူဆောင်လာခဲ့ခြင်းမရှိကြောင်းအချမ်းဖတ်စစ်ကောင်စီဘက်မှတိုက်ပွဲဖြစ်ရာဝန်ရင်တွင်ဂျက်တိုက်လေယာဉ်2စီးခေါက်ထုတ်ခေါက်ပြန်ပြန်ဝဲခဲ့ကြောင်းတိုက်ပွဲတွင် CDN, CN ရဲဘော်တို့ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။အလားတူအိန္ဒိယမြန်မာနယ်စပ်ချင်းပြည်နယ်ဖလန်းမြို့နယ်ခေါ်မောရွာအဝင်းတောင်ထိပ်ရှိစစ်ကောင်စီစခန်းကို Modern Eagle Defense Force MEDF ကဩဂုတ်လ1ရက်2ရက်3ရက်6ရက်နဲ့9ရက်များတွင်ဒရုန်းဖြင့်ဘုံကျဲတိုက်ခတ်ခဲ့ရာစစ်သား3ဦးထပ်မင်းသေဆုံးနိုင်ကြောင်း MEDF ကသတင်းထုတ်ပြန်ထားပါတယ်။ရွှေကူမြို့နယ်တွင်အကြမ်းဖက်စစ်တပ်စစ်ကြောင်းတစ်ခုမိုင်းခွဲတိုက်ခိုက်ခံရပြီးအရာရှိ3ဦးပါဝင်စစ်သား6ဦးထပ်မင်းသေဆုံးတဲ့သတင်းဆက်လက်တင်ဆက်ပါမယ်။ကချင်ပြည်နယ်ဗမော်ခရိုင်ရွှေကူမြို့နယ်ကျောက်တလုံးရွာအထက်ဘက်သို့စစ်ကြောင်းထွက်လာသည့်အကြမ်းဖက်စစ်သားများကိုယနေ့ဩဂုတ်လ10ရက်နံနက်4နာရီခွဲခန့်တွင်မိုင်းခွဲတိုက်ခိုက်ခဲ့ပြီးအရာရှိ3ဦးအပါအဝင်စစ်သား6ဦးထပ်မင်းသေဆုံးက10ဦးထပ်မင်းဒဏ်ရာပြင်းထန်ရရှိခဲ့ကြောင်းမြို့လ PDF ကသတင်းထုတ်ပြန်ပါတယ်။အကြမ်းဖက်စစ်တပ်တပ်မ88လက်အောက်ခံခမာယ415နှင့်ခလာယ10မှအင်အား85ဦးဝန်းကျင်သည်အေယာဝတီမြစ်တစ်လျှောက်လုံခြုံရေးယူရန်နယ်မြေရှင်းလင်းရေးလုပ်နေစဉ်ကြောက်တလုံးကျေးရွာအထက်ဘက်၌မိုင်းခွဲတိုက်ခတ်ခံခဲ့ရခြင်းမှာသေဆုံးသူများတဲ့တွင်အကြမ်းဖက်စစ်ကောင်စီဘက်မှအရာရှိ3ဦးပါဝင်ကြောင်းနှင့်၎င်းတို့ကိုမြေးသူစဉ်
รัฐมนตรีสากลพิพันธ์สิกานี้วันจันทร์ไทยค้างทากันจากยูลาพีดีเอฟก็ทบยามาเลยน้าสาวนี่เนี่ยมีเดียมีกันอยู่อะไรพีดีเอฟจะพูดเนี่ยสุดเด็ดเด็กขามุพีบาร์บีปุยดูบ่าวันต้องติดสูพีดีเอฟเย็บบ่ช่าวจะสาวเนี่ยจะเห็นเต็มสบายไหมมาคุยได้มีเดียมีเนี่ยกันอยู่อะไรไปดูพีดีเอฟจะพูดมาจะพูดว่าช่าวเด็กคนที่นี่เองกูจำภาษาเด็กก็บอกว่ากูยังนี่เลยวันนี้สี่เดือนแค่ตัวจังยี่ขามุมยาพิบวากาสุดท้ายแม่บูจิตูบ่าวเองต้องติดสงเงจังไปดูหนูเนี่ยมีปิดูกาวีจำมารอช้ามาติชิอาบาร์เองกันยี่เจ้าว่าด้วยไปดูหนูปีเดียจะพูดว่ามีเนี่ยมีสมุยสี่องค์สามยานนี่เองสุดท้ายเดือนมีเดือนมีอาจังบอกว่ากูยังนี่เนี่ยสบายอันนั้นอีกขั้นเองจำภาษาเด็กก็ยังต้องใจขั้นพี่ปีเดียจะพูดว่ามีเด็กคนนี้เองกูไปสูบยี่ขยะปีเดียมีเอบอมยากะยังเลยคู่กันตักแค่เขวีแล้วเนี่ยไอ้หลงหลงมุมสีโตจังไปดูนู่นไปดีจะพูดมาจีนันตาวงอาบ่าวเองเย็บเอาชาวจ้าส่งแกยาจังติชิอาบาร์เลยจำภาษาได้กันนี่ว่าโอชอยมูอู่เอ็นทรีกูเลยยึดแต่ตัวบีมีด้านสูงมากกว่าพันสี่ข้อสองตัวกันปีเดียบเย็บเอาชาวเนี่ยโอชอยมูยูเอลามากกว่ายูเดมยูปลายดับพูดมาลายยูสองตัวจังติชิอาบาร์เลยPPTV ကမြန်မာနိုင်ငံဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ပေးကြရပြင်တော်လိုက်ကိုတစ်သက်တအားဖုန်းကိုပြည်ပေးနိုင်မည်ဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။The more zomi public voice TV Zolan voice TV ban hong mo kung tu ni ikikup dieng thulu pen kizat theina tutorialism chi thulu to thu tom ke kung ni ke kamin khat pi hi kizat theina tutorialism chi bang yam nuam sading chi thei dieng chi pen mi hing khati lungul pi pen a hi hi tua hang in zong nop sak na ding a hi keile gen thei na pel thei na ding abang kimin ki han cham hi to hia nop sak na phat tuam na ding le gen thei chimo lo ding pen mi hing te nun tak na sunga han cham na thubul pi khat a hi hi nop sak na hong pia van le na te pen a ding in akizang thei van le na te a hi hi gen thei na hong pia van le na te pen akizat thei lo na te a hi hi มิหิงเตอินอหีเลนบสังนางะนาดีงินอกิจังเทดีงนาเซบเบกเซมนัวมุฮีเกนเทนาดีงอกิจังเทโลดีงนาเซบเซมนัวมโลอุฮีตัวฮีอามิหิงคติอกิมุเทเซบเฮียนาเตเข้มเปลวเป็นกิจังเทโมกิจังเทโลนบสังนาหงเปียโมเกนเทนาหงเปียจีโตอกิจัตเทนาไงสุดเสียเตกิเห็นตัดอหีฮีควอลซินมีขัดินมาเซดิสมอโตไปเทโลขัดสางินอไปเทมอเตอร์ไซเคิลขัดเตลโซดิงฮีอาหางินอไปเทโลปีโตอามาอุนนมุนตุงโลดิงฮีจีอเทมันอหีฮีเขดับข่าวกิตัดขัดสางินเขดับข่าวห้อยลายขัดกิเตลโซดิงฮีอาหางินอาข่าวห้อยลายเป็นอาเฮอาดิ่งผัดตัวมนาเปโซดิ่งอาฮีมันฮีฮีกิจัดเทนาอิจิเป็นมิหิงคดีตัวขากทูเตตุงะกิงาอาฮีมันินทูตักสวะมามาฮีตัวมาบังอินฮีกิจัดเทนาทูเป็นลุงซิมซุงเบกาอะตมทูจีนทูเลลาเตโตกิเลงัดเลียนฮีกันเจียนสิเตลนาตุงโตนินอากุอากิมุขยาทูเตเบกกิจัดเทนาอินกิสางฮีกิจัดเทนาอิจิอินทูขัดนาขัดเปลโตนิดังไลหุนเปกามินในสาขังกิจวินจาตากบังน้ำเลียนน้ำแนวจีบังดานเตโตกิไซโลฮีทูขัดลาขัดเปลวอิเอ็ดกากเตสางเฮียมนยำเฮียมจีเตกิจังเทโมกิจังเทโลโมจีโตกิเข็นตัดฮีนบสังนาปิอาโมเกนเทนาปิอาโมจีโตกิเตหีมิหิงคัด
อปูอปาเตมิลเลนมิทุปีมิกิจังเทหินาปีอามาเป็นมิวากไวมิกินาโลขัดอหิเลอามาหินาเป็นอควาอตุยอเวงอปามาดิงอกิจังเทโลนุนตังนาอหิฮิอปูอปาวางโตอามามิทุปีฮิเวเวฮิกิจเทโลฮิขัดเวเวจังอินนิดังหุนลายินอิหินาคิพัดสักเทปีขาอินตูลายตักบังมาอหิโลอิหินากิมังงิลบอลเทขะเซลฮิมีปอลขัดเตอินนุงกุมินอเนกอักษาเป็นอกัมสุงะหายหายลายบังอินกิไงสุนเทยุฮิบังจาตักินอภิยังมาซาอาอมมาซาอหิพิอัลซงอินอากิมอปามาดิงผัดตัวมนานกตัวมนาเปียโลอะหิเกเลเกนเทนาจิโมนาเปียอะหิเลกิซัตเทนาอมนอนโลอมองนาปีอะหิฮิตัวเฮียกิซัตเทนาเนโลอะกินอลหินไงนาเฮียอะกิซังเทเตเบกกิซังโตโตฮิจิเปนเลตุงไงนาขัดอะหิฮิตัวมาบังอินกัมขัดกิปอลนาขัดีงิมนาบุลปีเตซงกัมมีอะตัมโซเตนบสักนาดิงมิปีหัมพัดนาดิงขันโตสักนาดิงอะฮีฮีอะเซนเซนินกัมขัดกิปอลนาขัดีทุคุนเตอินฮีงิมนาบุลปีอะตางตุนสักโซเกเลตัวทุคุนเตซงไปดิงไหลดิงอะฮีฮีอะกิซัตเทนาอมโลทุคุนเตอมอกนาปีอะฮีฮีจีอินกิซางฮีฮีกิซัตเทนาเซียTheterianism ti thungai sunna pen English philosopher Jeremy Bentham ong mukhiya thungai sunna ahi hi tua hi manin eizo mi te zong asia apha khentel thein akizang theile akizang theilo kipol na ngai sunna te a khentel thei dingin lungsim anei kim dingin topan thupa hong peta hen lungdam zolen voice tv pan ke kamin khan ti hi mai kala ki mukhi ni ကိုအားဒေလာစေ PPTV ဖူတိလဖာဆုံးမှုလာပါယုံနေဒီကလော်ခွေလဲဆောက်ဆောင်အောက်ခိုင်စက်သက်ဝိသားရောက်ဖို့ကိုအားဒီလောချောထုတ်မှုရောရေကစားထန်တရာလန်းရော PPTV မှုလနွေအထံပေါ်စပရော့လဖာလဲဖလုံးမှုနို့လခေါလောယမိန်မွဲ့ဝိဒါနတ်မူယူဆန်လောစပရော့အခန့်ထိတ်လမိန်တော့မွဲ့ဝိဒါအင်မွဲ့အာစီယံဒီလဖာလနုတ်လန်းလောက်ပလန်းပါခန့်ပယန်းအရင်းတော့အမေရိကန်ပတူကမလောက်ပလန်းဝင်တော့ထပ်လန်ဒူမက်ခေါ်နဲ့လောင်းဝင်အခိုင်လောအိမွေအာဆီယံဒီလဖာလောက်ပလန်ခန့်ပယန်းအရင်းလနစ်ပါတော့အမေရိကန်ပတူကနုတ်လန်လောက်ပလန်ဝင်တော့အမေရိကန်ပလန်ကုံလို့အထပလန်ဒူလဲအမွေမက်ကောနဲ့ထုတ်ထန်ပို့ပါတရားဝင်လဲလာအော့ဂတ်စ်သာဒံလဲအမေရိကန်တရားခန့်ရိုက်ခန့်ဒူအန်တိုနီဘလင်ကန်လစထန်တိတ်ပါ14ဆလဲအေရှာလဲဘလင်ကန်တော့ကဖိလန်ထန်စပရော့အဂေါ်အခော်လဲမူထန်လီထိတ်အေရှာလန့်ဖော်ထီခန့်လဖာလဲအမွေအာဆီယံဒီလဖာအောက်လို့စောစနာတော့ကောင်းစီဒီလက်ဖာလဲလနှုတ်ပါတနူဖောပုံစော့အဖန်လာခန့်ပြန်းဖို့ဒီလက်ဖာမာရွဆော်ရစကစကိုင်းဒီလက်ဖာတော့ခန့်နိုင်ဟောခန့်ဒီလက်ဖာလဲအာဆီယံဒီလက်ဖာအင်းမွဲလမွတ်မာစောပါဝင်တော့အမေရိကန်ပတူနော့ဘိုးဘလန်ကုံလို့ဖိလန်ထအစောင်းမန်းအတော့ကစေးရန်စောစနာတော့ကောင်းစီနော့မက်ခေါ်နဲ့လာဝေလောထောင်းမွဲမှာစကလာဘိထဆက်ဒီလဖာနော့ဘိုးမားဆောင်ထံတော့ဆောင်းမန်းလဲအမွဲမားဆလကလူစီခန့်ထိတ်ခန့်ခေါ်လဖာတူတဲ့နေချဝီဆောင်းဝီအစမားဒီလဖာပါဝေလဲစကလာဘိထဝေဖောနော့လောက်ဖောက်ချဝေလောလကတိတ်ပါထိရိုက်ခန့်ရိုက်ခန့်တို့ဘလင်ကန်နော့ထောင်းမွဲမှာခန့်ပြန်အရေခါနော့ကခိုင်ရှာရှာတဲ့ကမားဝင်အာအာအထော့ထောင်းရုံနော့မက်ကောနဲ့ထုတ်ထန်ပို့ပါတရားဝေဖို့ပါတိုင်းဝေစီလော
สุพรรณละไคกับไม่นอมาเวดาสุดท้ายเราสุขุสการไปดูอภูไวท์เทอร์เอ็นยูจีประมาเคสโซโรแล้วออสเตรเลียข้างไกลล้อสุดท้ายเราสกุลสกันไปดูอภูปมาเคสโซโรโนไวท์เทนวิลล์ออสเตรเลียไปดูโรนอาอลันเคมบาราเวย์พอและลาออกัสต์ต่างโลออสเตรเลียไปดูละผาออสเตรเลียปาร์ตี้และอากายสองนี้ปาร์ตี้แบรนด์ดูละผาแบรนด์ดูและอาอลันเซดีละผาไวท์เทนมาลามาพันวิลล์อีเมื่อออสเตรเลียแข่งปาร์ตี้แล้วอากาศสาวและตัวและเมื่อกรีนปาร์ตี้โน่บ่มาตีเอาไว้แล้วสุดท้ายเราสกุลสกันไปดูอภูโน่เมื่อเวดาไปดูแล้วอันโน่ตันโน่โน่องค์ลังเวก้าทีวีวีสปอร์ตสมาร์ทแลนด์ดูพลาวทันไว้แล้วอีเมื่อออสเตรเลียที่ย้ายแข่งย้ายรองโน่ไกด์เธอมาลามาพันเวและโนบานโน่ตัวสั่งเกย์เอ็นยาสปอร์โน่สุดท้ายเราสกุลสกันไปดูอภูโรนประมาเคสเจ้าจ่าทุ่งเอาสีลาวิและทีวีลาวิโน่ทีวีวีสปอร์ตสมาร์ทแลนด์ดูพลาวทันไว้แล้วสุดท้ายเราสู้สกันไปดูอุปโนแล้วบริเตนทางเกาหลีนอร์เวย์ปินตีออสเตรเลียญี่ปุ่นเช็คคันดีละผ่าพอสิวายเทนประมาเคสรองดีละผ่านโนยงโนล้อพอและใครก็ไม่นอมเฮวิดาสอสนาโตกองสีดีละผ่านโนท้าวนี่มาอควินและลูกขันผ้าสตอโอตจันและลึกีเอกขังคูโครทีข้าวันละผ่ากับแดนชาวเอกข้าต่ออุจโมทุนอังเกย์ยาวเอกไงล้อสอสนาตุลภาสตอโอตจันโนท้าวลูกขันผ้าสอควินเอาบาลลึกีเอกขังคูโครทีข้าวันละผ่ากับแดนชาวเอกสมาคูมาขันสอครอขันเบียงกูสอชอปมาเคสอัตคันต่ออุจโมทุนประกอบชั้นเวลาเอเชียโซไซตี้โพลิซีอินสติจูไกคูไกน่าอ๋อมาเวลาอเมื่อสัจฉันดาสอออันน่าและไกฉันและขันเบียนพออัศมาสอไทสอสลาวไทโคลันสอพออันเกงอันยาวิโลขันเบียนสอสนาตุลภาอัศอสนาสตอสสัตว์อุดจันโนละกล้าบาวีบูชาตัวโนกังคุกลงชอบลงยาดาบาวีเขาอยู่จังขันเป็นยังคำเล่าดีละผาอังเกงเอ็นยาสมาสอคุกเขาโนละกลัวยุคเขบาวีขันเป็นยังโนและสอสนาโตดีละผาจังท้องสูงเลยละก้าเขาคุยเวท้องโลอัดฉันละจังก็เสียงโตกังสีและอาจูบีอัพไลเอ็งกังคุกลงที่ขันวันละผากลัวมาวีถูกย้ายถูกโนขันต่ออุจโมชุนปะก็ฉันอังเกงเอ็นยาวีโลเลอโตกองสีละผามาเคสละงานคุกลงที่ขั้นละผาโน่ก้าวประตูคุยเวนี่โตคุณน่าละที่พลายดีละผาอักลุ่ยสีจวนละอัพลาวท้าวลงโน่กับเพชรคุยเวเตอและอาเซียนสาวกองดีละผาพอและพี่ละบ่าวคุยละโตกองสีเอ็มมาเคสดีละผากระเลี้ยฉันเวกันลีโบโตกันข้ามาที่ซาทายอาเซียนตาบ้านละหัวถูกย้ายถูกกันยายสมาคมมาคันซอครอสดูเซียนดีละผ่านอ้อก็โตอัตโตและซูซาอัดดองเดดิโมครีซีไกบ้าอัดดองดีละผ่าอ้อเดกมาซอเวและสะดูซออไกและอเมวยก็โตอาทูปิกอกะเซรันเวและอัพไลอะกันฮูโบโตมาซอยูกรอยคัมลอดีละผ่าอัตโตกมาซอคัมเปียนคัมลอดีละผ่าเดซูทาโลซูฮูสกาปะดูอผุนอกอกีเวโบปะดูและอนุตโนอัตโตดีละผ่านอคันอัตออันเกงอันยาเวและกันคูคลอที่คันอวันดีละผ่าอาวลอตกองสีดีละผาและละนกบาตโนอพอปองซอนอโบลั่นฉันละโตพินันอขึ้นละอนุตโนนอคันเปียนซุสละคูละกันบาซอสะชันสนะอัตถ6ฉันเวเจ้ากันคูคลอกันคูคลอที่คันละผาละพินันลอบาอขึ้นละตกองสีละผาอัสออสนะเดกะซีรันเวยียีชาชา6ถ่ายลั่น6ลั่นอกันคันอัตอุจโมทุนอังเกงอัญญาชาเวลอพระละไคกะเมนโนมั่วเวดาไทยแลนด์6ลา9เมยออกมาซอซอซอออคลายมาตุราภูติละผะอะกันอัสถิลันดอลันดอ NUG สะทันมาเวยโยไกลอไทยแลนด์6ลา9เมยออกมาซอซอซอออคลายมาตุราติละผะอะกันเสียวลันตันซอซอออคลายมาตุราภูอัสถิลันดอลันดอสุทาลอสุขุสกันปะดูอภูซอซอออคลายคันดูสมาลันสะทันมาเวยโยนอลาวพลอกทันเวลาลาออกัสต์ตันลอเสียวแลนตันซอกซอกออกไกลมาตุราภูโนเมื่อเวดาและปาเลยุไทควาไดซอกซอกออกไกลและปาเลยุไทควาไดซอกซอกออกไกลอ้าวอสถิแลดอลันโนกมาซอยุสะละปงถันไทซออท่อพอปาละทุ่งฉันทุ่งหน้าตาละสะปงถันไทตบผู้ตีละผ่าหมอกคอละตีขั้นละหยาขั้นกอเปียนซอซอกซอกออกไกลมาตุราภูตีละผ่ากันโนลากะเบยโนเอากิชะเวละอเมริกันดอลลาร์ตอสีกอลาดอเบลาฮูเบกันเน
นอลันปาวินโนตุปาลันมาบงซอดีละผาสิอันหวีอนาภูคะโบอลโลเวตุนอโนลาวผ่าวทาเวสิโลโมอังกิชาวีโตไทยลันเวกโนกันโบคันดาวีชาวเนโตกะจวนิเวลอเมริกันดอลลาร์ตอซีกอโมมาติยาวีลาโกเบกอปาลันมาบงซอดีละผาสิโบโมมาติยาวีโตกะพิลันมาโบเวกะพิลันมาโบเวกอชาวเนโนโบพีอาร์เอฟဘုန်းတိလဖအတို့ကမောက်ခေါဝင်တော့ပို့ပါတရားချဝေစီလို့စပရလက်ကైကမိန်တော့အမွဲဝေးတာ one day challenge တော့မာမုံစူတာလို့စုခုစကံပတူအဖူစမာမုံဒေါ်လာကကုတ်လာ၉ဘိန်ခိုင်လို့စပုံးထန်တိုင်းသုတ်ဆောင်မန်ကမီတီကိုရီးယားတော့မာ one day challenge တော့လောက်ခစီစုတ်ကောင်ဖို့မာမုံစူတာလို့စုခုစကံပတူအဖူလက်ကိုရီးယား၆လက်အခွေးမောက်ခေါဝေလက်အမေရိကန်ဒေါ်လာကကုတ်လာ၉ဘိန်ကောင်လာဇူလိုင်အကတော့ဝေကောင်ရုံတော့လို့နီးထောင်နီးစင်နီးနေလားဇူလိုင်အကတော့ဝင်တော့မွဲဝေတာစီးပလန်ရုပ်အကြောင်းလာကိုမိန်မဘဝေထောက်လို့အဝေဒေါ်လာကခွန့်ယုံတော့လို့ဇူတာလို့စုခုစကံပတူအဖူ one day challenge မှာပုံဝေဒီလက်ဖာတော့တုံးဝေလကောထန်လန်ဝမ်ပုံဆာရဲဖိတ်ခေါ်ထအလန့်အစမားဒီလက်ဖာတော့ထုတ်ထန်ပို့ပါတရားဝေလို့စပုံးထန်တိုင်းတုတ်ဆောင်မန်ကမီတီကိုရီးယား one day challenge အစမဆောထောင်းလဖာနော်စူထောင်းလို့စုခုစကံပတူအဖူဖိတ်ခေါ်ထအလန့်ဖော်မိုးတို့ဖိတ်ခေါ်ထဝေကနောကန်စခုတီခိုးတော်ဆောအဖလောင်းကန်တုတ်တော်လန်းဆန်အကန်တုံးဝေအမေရိကန်ဒေါ်လာ3လပခံပယန်းထောက်အကုတ်ရက်ရခွေးစီလီပါအဝေးကလောင်းတာကလတ်တော်ထောင်ရက်ရမာစောထဝေတို့မိုးအန်ယူဂျီမာစောဝေတို့ပယန်းထောက်အကုတ်ကထောင်နီယာခူးစီပါလောင်းငန်ခူလာ LPDF အတောင်ခူးစီတော်တောင်တိလဖာလောစူတောင်လို့စုခုစကံပတူအဖုနော့ one day challenge အတောင်ဖူတီအစမဆောထောင်းလက်ဖထောင်းလုံးတော့အောင်ကီဝေဘိုးအခေါင်တို့ကောင်လာခူးပိတ်ကစ္စာဖီလန်တိုင်းစမာလာမာဖန်လိတ်ထုတ်တာလောစပရကလကိုင်ကမင်းတော့အမွဲဝေးတာစူလန်းစင်းလလနုတ်ပါတနိုခန့်ခလုတ်ကုမ္ပဏီဟိုမင်းတော့ငိုက်ဆိုင်ထားဆက်လောက်ပါနတ်မေဖို့ကောင်းပထုတ်ခွေဝေကန် NUG ဖီထတလလက်ခိုင်ထုတ်ပလန်ခိုင်လောတောက်ကောင်စီစုဖန်လလန်လနုတ်ပါတနိုအဖို့ကုမ္ပဏီလအစူလန်းစီဟိုမင်းတော့လန်ငိုက်ဆိုင်ထားလောက်ပါနတ်မေဖို့ကမအောင်ပထုတ်ခွေဝေကန်စူထောင်းလောစုခုစကန်ပတူအဖူစခုတီခိုးတော်ကလူစီလက်စူလန်းစီခန်းသူစမာလန်ထုတ်ထက်လာဝေလလာဂျွန်လိုက်တစီကတန်လောတောက်ကောင်စီလလနုတ်ပါတနိုအစုဖန်လခန့်ပီယန်စူလန်းစီကော်မရှင် MIC အအောင်အန်ကိန်းအိတ်အန်ကိဖီလန်အခွင့်အလုဒဲအောင်ကီကခွန်ဝေအလုကထောင်းစုလန်းပါစည်းလကြီးဒဲလန်လနုတ်ပါတနူအဖောစုလန်းထစည်းထောင်းလုံးတော့လန်ခိုက်ဆိုင်ထလောက်ပါနတ်မေအဖောကောက်ပထုတ်ခွေဝေကလက်ခိုက်ထုတ်ဘလန်ဖီထတကောင်ပဒန်းဝေတော့လန်ထုတ်ထလက်အဖောလောက်ဖောက်ထဝေလုံးကုမ္ပဏီခိုမိန်တော့မွေဝေတာစင်ကာပူကုမ္ပဏီနွီမိန်တဲ့တရုတ်ကုမ္ပဏီကမေကောလမ်းမကွေးခန့်တော့အဖို့ကုမ္ပဏီနီမိန်မန္တလေးခန့်တော့အဖို့ကုမ္ပဏီနီမိန်တခုံးခန့်တော့အဖို့ကုမ္ပဏီနီမိန်ပဲခူးခန့်တော့အဖို့ကုမ္ပဏီကမေနဲ့အယာရီခန့်တော့အဖို့ကုမ္ပဏီကမေတော့အဝေဒီစူလန်ထစင်းတော့လမ်းထုတ်ထန်ဝေအဖို့လို့ဖောက်ထန်ထဝေလို့စားတယ်လားနီးထောင်နီးစီကနေလာဖေဖော်ဝါရီကတန်တော့စူလန်းစီစမာဒဲဘာဆိုင်လာစူလန်းစီဖီလန်အခွင့်အလူအောက်ကီကခွေအလူဒီလက်ဖာထုတ်ထွန်ဝေကောင်းလားစကိုက်ဆိုင်ထလောက်ပါအဖို့ကောက်ပထုတ်ခွေဝေကစပိုးပါတီယာဆော့အလူစဝီလော်ထောင်းစွာနီးထောင်နီးစီလော်အဖို့ထုတ်ထွန်ပိုးပါတီယာဝေကောင်းယုံတော့ထုတ်ထွန်လာဝေလို့ထောင်းဝဲလလောင်းဖို့ထွေပါစပဒန်းထဆော့တော့လက်တနူအောင်ဘုံတဲ့အဖေါ်ကစေးတော်ဝေထိတ်လန်းထောင်းလန်းတော့နီးထောင်နီးစီကနေလက်လာဩဂတ်စ်တော်စီတန်စပိုးပါတီယာဆော့စဝီကစီထောင်းစွာနီးထောင်နီးစီနီအဖေါ်ထုတ်ထန်စပဒန်းဆော့ကောင်းရုပ်တို့လလောင်းဖို့ထွေပါဝင်တော့ကစေးတော်ဝေထိတ်လန်းထောင်းလန်းတခြားတော့တို့ဖောက်ချဝေလို့စပရလက်ခိုက်ကမိန်တော့မွေဝေးတာဆရာဆန် PDF ဒီလက်ဖာထုတ်ထန်လက်လုံးဘုံပြစ်လောင်ချတဲ့စနိုက်ပါကလောင်းဒီလက်ဖာနော်ဝေရို့ခိုက်တော့မားဝေလအစု 40mm ဘုံပြစ်လောင်ချလက်သုံး 5.56 ကလောင်းသာစနိုက်ပါကလောင်းလက်ဖာမားခွခံဖလာဝေဂန်းမော်လူတောင်လိမ့်မီနေတော့စကိုင်းခန့်တော်ဖောဆရာဆန် PDF တုတ်တောင်ဒီလက်ဖာထုတ်ထန်ဝေလလာဩဂတ်စ်3ရက်နော်40mm ဘုံပြေလောင်ချကခုနော့လက်ခေါလက်ခေါအဖွေးအဝေးအကုတ်ကရားရိုက်စီပလေကော
ทอดทันเวซี่ยังเนาะเล่าเวเก่านี้สิแล้วเต้าผู้ดีละผากระต้องบ่าวเวละพาวเพลละสักห้องน้อเวละอเมวและเล่าบ่มพี่ลองชาล้อแล้วเขาโอ้เนาะต้องก่อไปแล้วบูน่ายออังไกทันชาดีละผาเรามาเล่าเล่า 40mm บ่มพี่ลองชาดีละผาเนาะเสียสัน PDF ดีละผาทอดทันเราเวล้อละกันได้บ่าต้อง 5.56 กลองดาสไนเปอร์สิมาคว้าคันพลาวินเนาะยุ่งเนาะลาวเผาชาวิล้อสกายขั้นดอกพอคำล้อใกล้ประเด็นต้องดีละผ่านเนาะต้องยุ่งมาเวลาสุกลองละผ่าเดสุวายคูละผ่าเดมีพ่องดีละผ่าก็ดูท้ายเสื้อสนาต้องกองสีดีละผ่าล้อสำหรับละไก่เท่ากับไม่นมเวดาต้องการสีดีละผ่านอและลายชมพอและคำรอดดีละผ่าพังคู่มาสเตอร์อุตจันอับเลนย้ายท่องย้ายยาเบลนอสู่ท้าโลสุขุสกันประตูอภูเท่าทันลาวเองไงล้อต้องการสีดีละผ่านอนี้ท่องนี้สิ่งนี้เนี่ยลายจูงกระตันเท่าเท่าลายจูงต่อสีตันลายก็ไปชมพอต้องการสีดีละผ่ามาสเตอร์อุตจันและคำรอดดีละผ่าพังคู่ใช้ทองย้ายย้ายสีนอสุทาโลสุขุสกันประดูอภูไก่ประเดินขันดูสมาลันทุ่งฉันลาวิละลาเออกสนีตันโลไก่ประเดินขันดูสมาลันทุ่งฉันโซอภอต้องการสีดีละผามาสเตอร์อุตจันและคำรอดดีละผาพังคู่อับลันย้ายทองย้ายย้ายสีก็คำรอดนี้ทองขี้ยาโคกาตีเวเดก็ทองขี้ยาสีกันโนบาใช้บานายเวก็กันละขี้ยาย้ายสีย้ายกันโนมาทุ่งผาเวโนลาวเผาชาเวโนละกันได้บ่าขับเบียนเชื้อเบียร์พอเล่าสดท้ายสัตว์สุดโต๊ะไก่ถังอับลังย้ายถังเต๋อย้ายถังเต๋อยาเต๋อสิ่งนุ่ยบลังเอาต้องมุขดูบ่าโต๊ะกองสีโต๊ะผู่กะลาโคถังกะยากะสีคู่กาตีโต๊ะคู่ถังกะยานี้สีคู่กาบาใช้บานไหนเนาะให้ประเดินขันดูสมาลันทุ่งถังลาวิล้อเจ้ากองสีดีละผ่านอ่ะอังกงนี่ขั้นสาวมันและคำละดีละผ่านสูพอเอาเวลาก็สีโคบยุ่งล้านนะป้องเวลุนี่บ้านอ่ะมวยเวดาเสือเลอะอ่าวอ่ะให้ประเดินขันดูสมาลันลาวิล้อสาวชอบบุยอ่ะยึดราลันพีวีทีวีมูลนุ่ยทำบริษัทดีละผ่านเอาค่อยวิ่งหน่อล้อนั่นนี่อ่ะปกติใช้รถได้แล้วสุดท้ายยาวสาวสาวใครพอกูอาดีละเซ่สกู๊ตจะดูมาหน่อล้อပြည်သူလူထုရဲ့စန္ဒတွေကိုဖော်ဆောင်မှုအတွက်ပြည်သူတော်လှန်ရေးဆင်နွှဲတဲ့အခါမှာပြည်သူလူထုရဲ့အားပေးထောက်ခံမှုကအရန်အရေးကြီးပါတယ်လက်ရှိမြန်မာနိုင်ငံရဲ့နေဦးတော်လှန်ရေးတမိုင်းကိုပြန်ကြည့်မယ်ဆိုရင်တိုက်ပွဲတွေရှေ့ကြာခဲ့ပေမဲ့ပြည်သူလူထုရဲ့အားပေးထောက်ခံမှုနဲ့ပါဝင်မှုကတကယ်အမခန်းအကြောင်းအရာတစ်ခုဖြစ်ပါတယ်ပြည်သူကာကွယ်ရေးဆိုပြီးတော့ဖွဲ့စည်းထားတဲ့ PDF တွေရဲ့အဓိကခွန်အားလည်းပြည်သူလူထုပေါ်မှာအခြေခံပါတယ်ဒီအချိန်ထိကျွန်တော်တို့တိုက်ပွဲတွေဆင်နွှဲနိုင်တာအောင်ပွဲတွေရယူနိုင်တာလည်းပြည်သူလူထုရဲ့လေစာအားပေးချစ်ခင်မှုကြောင့်ရရှိနေတယ်ဆိုတာဘယ်သူမှမငြင်းနိုင်ပါဘူးဒါကြောင့်မလို့ပြည်သူကာကွယ်တပ်ဖွဲ့ဝင်တွေနဲ့ပြည်သူလူထုကိုဆက်ဆံတဲ့အခါမှာလေစာစွာဆက်ဆံမှုအတွက်အထူးအရေးကြီးတဲ့အချက်ဖြစ်ပါတယ်ဒါကြောင့်မလို့ပြည်သူတွေကြားထဲမှာပြည်သူတွေရဲ့ရင်သွေးတွေဖြစ်အားပေးထောက်ခံမှုတွေရရှိဖို့ချစ်ခင်ပြီးပူးပေါင်းပါဝင်မှုရရှိဖို့အတွက်ပြည်သူလူထုနဲ့ဆက်ဆံတဲ့အခါမှာမောက်မာစော်ကားမှုတွေကိုရှောင်ကျဉ်မှုအတွက်အရေးကြီးပါတယ်ပြည်သူလူထုစိတ်နှလုံးထိခိုက်နိုင်မဲ့အကြမ်းဖက်မှုတွေအနိုင်ကျင့်မှုတွေဒါတွေကိုရှောင်ရှားဖို့အရေးကြီးတယ်လို့ကျွန်တော်တို့ကလက်နက်ကိုကင်ဆယ်ပြီးတော့ပြည်သူလူထုကိုလေးစားလောက်တဲ့သူတွေဖြစ်ဖို့အတွက်မလိုလားအပ်တဲ့ဝိရစေဝါဒါတွေအရက်သေးစားတွေရှောင်ရှားဖို့အတွက်အထူးဖြင့်တာဝန်ထမ်းဆောင်ပြီးပြည်သူလူထုကြားထဲမှာ
ตั้วลาหลุช่าได้สิมาดีเช็คกูลีซ่าไล่นาบูด้วยอะลีเนี่ยไต่ต้นลงมาเลยนัดถัดคือว่ารอปีดูลุลุจ้าได้มาอันยูตมีดีสิมาเลยแต่เช่นนี้มาเลยอันยูตมีมากายมากาเป็นเนี่ยเลนซี่กวยปลาหมูจ้าจันนารุปีดูลุลุจ้าได้มาสิ่งนี้ตุ้มยาเลยสิมาเลยไอ้รออันยาพี่จันนารุยูยาเดลิททงแดนสินาเลยสวยดีจ้าอันยูตมีสวยอันไหนจีจินะโซก้าจินะLGBT โลกขอเรเลนซิกกวยปะเรตูซือซะนอกฉินนาอนัยจิจินะอย่าดิฉิบาเรดีอย่าดิบะมาตุยอะเลซือเนาะสิกกองซีเยลุสาวมูริมาอะเทนชาตุยไนมาเรอะญูทมีซือปูมูบรออะจ้ําเผ็ดตาเลนไม้ไสยาอะต้าอยู่ดาผิดตะโล LGBT โลกขอเรเลนซิกกวยปะตูริซือเนาะเลนไม้ไสยาสอก้าดาอะหมายตุยอะมาเรดาดิกะပြောเมซือจินารุดเวติงงานซาอยู่ซียาบาไอร่อปีดูลุดิจาเรมาปีดูริผิดเดอะญูทมีริလေးစိတ်ကွဲပြားတဲ့သူတွေဆိုလို့ရှင်တော့ပုံမှုပြီးတော့ကျွန်တော်တို့ ਨੇ ဆက်ဆံတဲ့အခါမှာသတိထားဖို့လိုအပ်ပါတယ်သူတို့ကိုရုပ်ပိုင်းစိတ်ပိုင်းလိမ်ပိုင်းဆိုင်ရာအကြမ်းဖက်တာတွေစော်ကားတာတွေပြောင်းလောင်တာတွေမတရားလှုပ်ဆောင်မှုတွေလုံးဝရှောင်ရှားဖို့အတွက်ဒါကအလုံးသတိထားမယ်အချက်ဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ပြည်သူတွေကြားထဲမှာသွားတဲ့အခါမှာတခါတလေတက်နိုင်သေးရတော့ပြည်သူတွေရဲ့နေရာတွေအများပြည်သူပိုင်တဲ့ဒေသနေရာတွေမှာကျွန်တော်တို့ဝင်ရောက်ပြီးတော့နေထိုင်တာအတုံးပြတာမဖြစ်နိုင်တော့အကောင်းဆုံးမှာဒါပေမဲ့တော်လိုင်းရဲ့သဘောတဘာဝဖြစ်တဲ့အတွက်တချို့နေရာမှာအရေးပေါ်ချင်နေရလူအကောင်လူအနိုင်ပါတယ်အဲ့ဒီနေရာမျိုးမှာဆိုလို့ရှိရင်တော့ကျွန်တော်တို့ပြည်သူရဲ့လေးစားမှုတွေချစ်ခင်မှုရရှိဖို့အတွက်သုံးဆောင်သွားတဲ့ကျွန်တော်တို့အစားအသောက်တွေအသုံးဆောင်တွေနေထိုင်တဲ့နေရာတွေမှာပြည်သူလူထုကိုလေးလေးစားစားနဲ့ကျွန်တော်တို့ဆက်ဆံတဲ့အကြောင်းတံမိုးထားပြီးကုညီမှုအတိမတ်ပြည့်ရဲ့ပြောင်းဖြစ်နိုင်လို့ရှိရင်တော့တန်ရတန်ချေးပေးပြီးတော့လှုပ်ဆောင်သွားဖို့အတွက်ဒါလေးကိုတိုက်တွန်းလိုပါတယ်။တခါဆိုရှယ်မီဒီယာမှာပေါ်လာသလိုပြည်သူကာကွယ်ရဲဘော်တယောက်ကတွားရောက်ပြီးတော့ခိုလုံတဲ့နေရာတစ်ခုမှာကျေးဇူးတင်ကြောင်းရေးသားပြီးတော့ထားခဲ့တဲ့ချက်လေးကကျွန်တော်ရင်ထဲမှာလည်းကျေနပ်တယ်လို့ပြည်သူတွေကိုလေးစားသောတပ်မတော်သားတယောက်အနေနဲ့ကျွန်တော်လေးစားပါတယ်။ဒါလေးကိုတတိထားပြီးတော့လှုပ်ဆောင်စေချင်ပါတယ်။နောက်ထပ်တစ်ခုကရှောင်ရှားဖို့ပါကျွန်တော်တို့ကလူတွေကိုပြည်သူတွေကိုစော်ကားမဲ့အနိုင်ကျင့်ပြီးလူခွေချူပေါက်မဲ့တတ်မတော်မဟုတ်ပါဘူးကျွန်တော်တို့ကပြည်သူတွေကိုကာကွယ်ပေးမဲ့အရာဖြစ်ပါတယ်ဒါကြောင့်မလို့အရသားတွေကိုတစားကံဖြစ်စေခိုင်းတာတွေဖမ်းဆီးတာတွေအခုအများစုပြောနေကြတဲ့လူသားမိုင်းရှင်းကိရိယာဒါမှမဟုတ်လူသားကြီးကာ human chi အနေနဲ့အသုံးပြုတာကိုလုံးဝရှောင်ရှားဖို့လိုအပ်ပါတယ်ဘာကြောင့်လဲဆိုတော့ဒါကကျွန်တော်တို့အတ္တမစေခိုင်းခြင်းနဲ့ဖြစ်တယ်လို့အန္တရာယ်တွေကိုအများဆုံးကြုံတွေ့နိုင်တဲ့နေရာမှာလူရဲ့အသက်အန္တရာယ်ထိခိုက်နိုင်မဲ့အနေအထားမျိုးမှာအသုံးပြုခြင်းဖြစ်ပါတယ်။ဒါကြောင့်မလို့ဘလို့ပဲဖြစ်ဖြစ်စီရေးရလိုအပ်ချက်ပဲဖြစ်ဖြစ်ဘလို့အကြောင်းရလိုအပ်ချက်ပဲဖြစ်ဖြစ်အယက်သားပြည်သူတွေကိုတစားကံဖြစ်စေခေါင်းတာတွေရောလူသားမိုင်းဖြစ်အသုံးပြုပြီးတော့စီရေးရဗျူဟာလှုပ်ဆောင်နေအောင်လုံးဝရှောင်ရှားပေးဖို့အတွက်တိုက်တွန်းလိုပါတယ်။နောက်ဆုံးတစ်ခုကတော့ကျွန်တော်ပြည်သူတွေကြားထဲမှာကလေးသူငယ်တွေရှိပါတယ်အမျိုးသမီးတွေရှိပါတယ်မတန်ဆွမ်းသူများရှိပါတယ်တစ်ချိန်တည်းမှာလည်းတက်ကြီးရွယ်တွေရှိပါတယ်ပြည်သူတွေကြားထဲမှာဒီလူတွေကပုံမှုတော့ထိလွယ်ရှလွယ်အန္တရာယ်ကိုကြုံကြိုက်တာလွယ်နိုင်ပါတယ်အရေးပေါ်ဖြစ်လို့ရှိရင်လည်းထွက်ပြေးတိမ်းရှောင်မှုအတွက်သူတို့ကပုံမှုပြီးတော့အကူအညီလိုအပ်ပါတယ်အဲ့လိုမျိုးလိုအပ်တဲ့ကလေးသူငယ်အမျိုးသမီးတက်ကြီးရွယ်တွေမတန်ဆွမ်းတဲ့သူတွေကိုသူတို့ရဲ့လိုအပ်ချက်ကိုသတိထားပေးပါတစ်ချိန်တည်းမှာလည်းဒါတွေကြားမှာစစ်ပွဲတွေမှာသူတို့ပုံမှုလေးစားကာကွယ်ပေးတဲ့အကူအညီမှုတွေကာကွယ်စောင့်ရှောက်မှုတွေဒါတွေကိုရအောင်ဖန်တီးပေးခြင်းအားဖြင့်ပြည်သူတွေကလေးစားသောပြည်သူတွေကချစ်ခင်သောပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်ပြည်သူတော်လှန်ရေးတပ်ဖွဲ့ဝင်တွေဖြစ်ဖို့အတွက်တတိပြုကြပါလို့လေးစားစွာဖြင့်တိုက်တွန်းလိုပါတယ်ခင်ဗျာ
ဘုဒ္ဓဘုကျင်စိုးကစင်တူထွင်ခိုင်းပြီးဆိုတော့ဒဇီးရှင်ကျင်စိုးဆိုပြီးဘွဲခံတော့မယ်လေသူဒီနေတဲ့ဖះမှထားဖို့ပါပဲသူ့ရဲ့စိတ်အထင်မှာတော့ပေါ့ဗျာထူကြတယ်ပေါ့ဖုံးကြီးတယ်ပေါ့သူဖုံးကြီးမကြီးတော့မသိဘူးညာသူအာနာသိမ့်ပြီးမှထင်ရလုံးနဲ့ဖုံးကြီးတွေလည်းတလွဲတွေထထလောက်ကုန်ညာလို့လူယိုသေးတန်ပြီးဖုံးသေးကုန်ညာပြီဖုံးကြီးယူနဲ့လှေလူတွေ့ကုန်ညာတော့တာပဲဗျာနေဘူးဆက်ခါမှာတစ်ဆွဲရတဲ့စင်ကမဲမှလာအစဉ်ပြေမှာမို့လားစင်ပြီးရဲ့ကျင်ရင်လက္ခဏာအိမ်လေးဘာညာတွေဒါရှောက်ပြောနေတာဘာလို့မှခိုင်းမရတော့ဘာသုံးကြမှာမို့လို့လဲစင်လည်းစင်အလုပ်ကိုလုပ်ချင်ရှာမှန်ပဲလေစောက်ပေါ်ကြီးအယူထပြီးတော့စင်ပြူတော့သမုတ်ခံရပြီးစင်အခွင့်အရေးပါဆုံးရှုံးခံရတယ်ကလင်တာအကြဆိုရင်တော့ဗရမားနဲ့စင်ပြီးသမီးကညာဆက်တာခံနေလာလိမ့်မယ်လေတူပါတယ်ဒါဒါစတန်ပီကရုရှားဖားတွေမြန်ရောက်လာမလားမသိဘူး။ဖာဇက်လန်းတွေမြန်ဆက်ထွင်အောင်မလားမသိဘူးညာ။တကယ်တော့မင်းကောင်းမင်းမြတ်ဆိုတာရှိသမျှအကုန်လှူပြီးတောထွက်ရတာ။ဝေဒန္တရာမင်းလို့ပေါ့။လှူပေါ့သူခေါ်စိတ်မအောင်။တောကတော့အရန်ပူရဲ့ရာပါတောတွေပဲကြံတော့တယ်လေ။ဗုဒ္ဓဘုကျင်ဆိုးတာတောထွက်ရင်မင်းညွယ်ဘိုးတော်ပဲ။သူလှုပ်တတ်တာကရေရာဆိုတော့တောထွက်ရေရာမချေဘူးလို့မပြောနိုင်ဘူး။ပူတာကိုသွားဖို့ကလွဲရင်တော့ရေရာဆုံးခြေရဲတဲ့တတိကတော့အပြည့်ရှိတဲ့လူပဲ။ဘုခင်ကျော်အာနာဆောင်ထနေတဲ့အချိန်ကစင်ပြူတကောင်ရလိုက်တယ်။အဲစားရစင်မင်းကျင်လက္ခဏာနဲ့ပြည့်စုံနေဆိုပြီးနာမည်ပေးကင်မွန်းတက်မင်္ဂလာလုပ်တော့တာပဲ။အဲမှတ်မှတ်ရရပါပဲ။အဲ့ဒီချိန်မှာပဲနိုင်ငံသားသတင်းဌာနကမေးလို့ဒေါက်တာတန်းထွန်းပြန်ဖြေတာလေးကိုပြောရရင်စင်ဆိုတာကတိလိษံပဲ။တိလိษံကိုရှစ်ခိုးရင်တိလိษံတဲ့နေကြတဲ့လူတွေဖြစ်သွားမှာပေါ့ဆိုတာ။ရုပ်တိဗေဒကြကြစင်စားတွေးခေါ်နိုင်မှုမရှိသေးတဲ့သူကမင်းတက်လှုပ်ချင်နေမှာတော့တိုင်းပြည်ကစင်ဖြူပဲနေနေစင်ခူသင်းမယ်ဖြစ်နေနေဒုက္ခတွင်းစုံတွေကပြန်တက်နိုင်မှာမဟုတ်ဘူးဗုဒ္ဓဘုကျင့်ဆိုးကလူကသာကြက်မပြည့်အဆန်ချောင်းနေတာအယူကွက်ကတော့တကွက်ကြုံနေနိုင်တယ်ဗျာဗုဒ္ဓဘုကျင့်ဆိုးဒေါ်လာတွေသိမ့်အပြီးမှာစမိုင်ကကယ်လီဖိုးနီးယားမှာ US ဒေါ်လာ 16.8 သန်းတန်မရှင်ကြီးတစ်ခုကိုဝယ်လိုက်တယ်ဆိုတဲ့သတင်းကပေါ်လာတော့တာပဲအဲတိုင်းရှိုးဝယ်ပေမဲ့ရောင်းသူဂျက်ဖရီတာကဖြွားလို့အကုန်ပွားထားကုန်တော့တာပဲဂျက်ဖရီတာစတားဆိုတော့က US Sally ဘောစီဆိုတော့စွပွားတော့တာပေါ့ဗျာဘုတ်တပူကျင်ဆိုးတဲ့အနယ်တွေအတွက်နာမည်ခံပြီးဝယ်ပေးတယ်လို့လည်းပြောကြတယ်။အဲ US မှာရောက်နေတဲ့စစ်ကောင်စီအနယ်တွေကလည်းမနှဲဘူးပေါ့ဗျာ။စမိုင်းရဲ့စီးပွားရေးကမြန်မာပြည်မှာ Green Dome လုပ်ငန်းလို့လည်းကြားဘူးတယ်။ဘူတန်ရွှေခစ်တုံကတော့ Wine Door နဲ့လုပ်ငန်းစတယ်။ G-Door ကိုပိတ်ပြီး Wine Door ကိုအစားထိုးဖို့ပဲ။ Wine Door Premium ဂတ်တွေတောင်ရောင်းလိုက်သေးတယ်မအောင်မြင်ပါဘူး။အာနာမသိရင်ကတော့ပြင်ဦးလွင်တောင်ဆောင်တစ်ခုမှာ Rohit Vela ဆိုပြီးတော့ဂျင်းကြဘူးတယ်။ဘောမတစီစီတွေရောစီတွေရောအကုန်တော်တော်များများဝယ်ထားကြတယ်ခုတော့ဂွမ်းနေကြပြီပေါ့အဲဒီလောက်နဲ့လည်းမချမ်းသာနိုင်ပါဘူးလောက်လေးနဲ့ချမ်းသာမယ်ဆိုရင်ပြင်ဦးလင်ကဘိုးတွေဖုန်ကြီးတွေဟောလိဝုဒ်ကိုရောက်နေလောက်တော့ပေါ့အဲနောက်ကွယ်မှာတော့ဆေးပြားလက်ကြီးကုံတဲ့လိုလိုစစ်တပ်ကိုထီကရုံနှိမ့်နေရေးလက်နက်တွေရောင်းတယ်လို့လိုအတန်တွေကြားဘူးတာပဲဒါပေမဲ့ NND အစိုးရလက်ထက်တုန်းကတော့အသုံးဖြုံးအလှူဒန်းတွေပုစုပဆက်နဲ့မူရီတာတွေပွားခဲ့ကြသေးတယ်ထိတ်ဆုံးအခွင့်အထမ်းတရားတဲတော့မပါဘူးပြောရအခုလိုချိန်ကြီးထဖြဲတော့ရှော့မိနိုင်တယ်။အဲမိလေတမျိုးတော့ကောင်းတာပေါ့ဗျာစစ်ကောင်စီနဲ့ပတ်သက်နေရင်တော့ freezy လောက်အောင်မှာမယ်။ကဲအဲ့ဒါလေးတာထား။ तू မဟုတ်တာလို့ရင် तू မဟုတ်တာခံရလိမ့်မယ်ဗျာ။အခုဆိုလို့ရှိရင်ရှစ်လေးလုံးကြီးက34နှစ်တောင်တိုင်ခဲ့ပြီ။88မတိုင်ခင်ကတည်းကစခဲ့တဲ့တပါတီအာဏာရှင်တော်လှန်ရေးကအခု8လေးလုံးရေးတော်ပေါ်နေစတွက်လိုက်34နှစ်တောင်တိုင်ခဲ့ပြီလေ။တမိုင်းပေးတာဝန်တွေကိုအစစ်အစလက်ဆင့်ကန်လုပ်ခဲ့ကြတော့အာဏာရှင်တော်လှန်ရေးကဒီ level အထိရောက်နေတာပဲ။မြန်မာနိုင်ငံမှာ1958မှာစတင်ခဲ့တဲ့စစ်အာဏာရှင်တပါတီအာဏာရှင်စနစ်ကိုခေတ်အဆက်ဆက်တော်လှန်ခဲ့ကြတဲ့1962ခုနှစ်မှာ1984 85 86စတဲ့ရှေ့မျိုးဆက်အသီးသီးကတော်လှန်ရေးတာဝန်တွေကိုလက်ဆင့်ကန်ကြီးမွန်ခဲ့ကြတဲ့အပြင်နောက်မျိုးဆက်များကိုပါဒီမိုကရေစီခရီးအတွက်ခြေကုပ်မြဲစေဖို့မျိုးစည်းချပေးနိုင်ခဲ့တယ်။ဒါငင်းမွားစရာမရှိတဲ့ပြတ်ရုပ်တစ်ခုပဲ။လက်ရှိအချိန်ခါမှာလဲရှစ်လေးလုံးလူမှုရေးတော်ပုံကြီးကအပါဝင်ရှင်မျိုးဆက်အသီးသီးကလက်ဆင့်ကမ်းခဲ့တဲ့တော်လန်ရေးအောင်လန်ကိုຫນွေဦးတော်လန်ရေးမှာယနေ့မျိုးဆက်များကလည်းဆက်လက်တည်ဆောင်နေကြတယ်။အဲအဲယနေ့မျိုးဆက်အစ်များကပဲတိုင်းသားပြည်သူလူမှုတရက်လုံးစုပေါင်းကစစ်အာဏာရှင်စနစ်အမြင့်ဖြတ်ရေးဖက်ဒရယ်ဒီမိုကရေစီစနစ်ရှင်သန်ထွန်းကားနိုင်ရေးအတွက်မျိုးဆက်အသီးသီးလက်တွဲတိုက်ပွဲဝင်နေတဲ့ကာလကြီးပဲလေ။ဦးသံရေးတော်ပုံမှိုင်းရပြည့်ရေးတော်ပုံစားတဲ့တော်လန်ရေးမီးတော့ကြီးတွေကကြံခဲ့တဲ့မီးကြီးခဲတွေက88ရေးတော်ပုံတွေစပြီးထောက်လောင်ကုန်ကြတာပဲဒီကြားထဲမှာလည်း8လေးလုံးမီးကြီးခဲတွေကြောင့်ကျွန်တော်တို့မျိုးဆက်စတဲ့ပါဝင်ခဲ့ရတဲ့1996ရေးတော်ပုံ2000ခွဲရေးတော်ပုံတွေစပြီးအဲ့မီးကြီးခဲတွေကထပ်တောက်လောင်နေကြတယ်အဲအခုဆိုလို့ရှိရင်လည်းအဲ့မီးကြီးခဲအရှိန်တွေကြောင့်ပဲ2021 generation 0တွေရဲ့အာနာရှင်တော်လန်ရေးမီးတော့ကြီးဆက်တောက်လောင်နေကြတာပဲလေ
กูไม่กูนายลูรูบันจ้าเจ้าสกาวเปียนเปียวยังเนาะปั้นป่วยเนี่ยลูกกูโชว์แรงอ่ะลูกบาลีไหมอันนี้ก็อันนี้ลูกกูลูกยงมาเว้ยนี่ร้านนั่นน่ะมายีชาทั่วจ้าราบาเว้ยจรวดแต่จีบายนี่ก็โซลูชันเนาะพันเรซี่นี่ชาเป้จ้าราบ่เนี่ยชิลีลงอ่ะกันไล่เดออองลันเนี่ยวีดโดนอย่างเลยปั้นเหมือนมาป่ะยีรอบ่อองลองอ่ะเว้ยPPTV ကမြန်မာနိုင်ငံဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe ကိုတိကျပေးကြရပြင်တော်လိုက်တိုတစ်ချက်တအားဖုန်းလို့ပြည်ပေးနိုင်နေဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရခြင်း။ဆက်ရက်ကလစ်တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။PPTV ကမြန်မာနိုင်ငံဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe ကိုတိကျပေးကြရပြင်တော်လိုက်ကိုတစ်ချက်တအားဖုန်းလို့ပြည်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရခြင်း။ဆက်ရက်ကလစ်တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။